COVID ကူးစက်ခံရမှုတွေ့ရှိပြီးတဲ့နောက် lockdown ချခဲ့တဲ့ကချင်ပြည်နယ်ဖားကန့်မြို့နယ်အတွင်းမှာရှိတဲ့တောင်ပြိုကျေးရွာမှာစားဝတ်နေရေးအကျတဲ့ဖြစ်ပေါ်နေတာကြောင့် lockdown ပြန်လည်ဖြေပေးဖို့ဆန္ဒပြခဲ့တာတွေရှိခဲ့ပါတယ်။အောက်တိုဘာလ28ရက်နေ့နေ့လယ်ပိုင်းအချိန်ကနေစပြီးညပိုင်းအချိန်ထိ lockdown ဖြေပေးဖို့ဆန္ဒပြခဲ့ကြတာဖြစ်ပြီးကြမ်းမြက်လုပ်ငန်းရှင်များအသင်းကတော့6ပြည်ဝင်စံအိတ်ပေါင်း480ကိုတော်ရောက်လှူဒန်းခဲ့တယ်လို့တာဝန်ရှိသူတွေကပြောပါတယ်။အော်တိုဘာလ28ရက်နေ့ကနေစတင်ပြီးအဲ့ဒီကျေးရွာကိုမနက်6နာရီကနေမနက်10နာရီအထိအုတ်ချုပ်ရည်မှုရုံးမှဆင်းရင်သွင်းပြီးမှဈေးဝယ်ယူခွင့်ပေးထားတယ်လို့ကျမကြီးလမ်းညွန်ချက်တွေနဲ့အညီစနစ်တကျဆောင်ရွက်ပြီးဖြေလျှော့မှုတွေပြုလုပ်ပေးထားတယ်လို့တောင်ပြိုကျေးရွာအုတ်ချုပ်ရည်မှုဦးတန်းရွှေကပြောပါတယ်။တောင်ပြိုကျေးရွာမှာ COVID-19 အတည်ပြုလူနာ85ရောက်အထိရှိခဲ့တဲ့အတွက်ကချင်ပြည်နယ်အစိုးရကအော်တိုဘာလ၂ရက်နေ့ကနေအခုချိန်ထိ lockdown ချထားဆဲဖြစ်ပြီးအဲ့ဒီကျေးရွာမှာတော့လူရေအပြင်1900ကျော်နေထိုင်ပါတယ်ရှင်။